တော့ဟုတ်ပြီဆိုကျွန်တော်တို့ခုန clone လုပ်ပြီးတော့ပြီးရင်ကျွန်တော်တို့ readme file ကို edit လုပ်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့ changes လုပ်ထားတဲ့ဟာကို commit လုပ်မယ်ပြီးရင် origin ကို push လုပ်မယ်ဆိုကြံတဲ့ နှစ်ဆင့်ကိုကျွန်တော်တို့ဆက်ပြီးတော့ပြပြမယ် folder ကိုပြန်သွားမယ် okay folder ကိုပြန်သွားမယ် .md ဆိုတဲ့ file ကိုပြင်မယ်ဆိုရင် right click ထောက်လိုက်တယ်okay ကျွန်တော်ဒီဟာနဲ့ဖွင့်လိုက်တယ်ဆိုရင်ဆက်ပြီးတော့မလုပ်မလဲဆိုရင်ကျွန်တော်တို့အဓိကတော့ဒီ readme file ကိုကျွန်တော်တို့ပြင်မယ်ပေါ့နော်ကျွန်တော်ကြိုပြီးတော့မှ prepare လုပ်ထားတဲ့ဟာတွေရှိတယ်မျိုးမင်းဦး /git GitHub ဒီကိုရောက်သွားတယ်ဆိုရင်ကျွန်တော်တို့ဒီထဲကိုဝင်လိုက်2022ပြီးရင်2လပိုင်းပြီးရင်အခုက test 2ရောက်သွားပြီပေါ့နော်အဲ့တော့ test 2ထဲကိုဝင်လိုက်ပြီးရင်ကျွန်တော်တို့ဒီလိုမျိုးတွေ့လိမ့်မယ်နော်အဲ့တော့ဒါ .md ဆိုတာအခုနပြောတဲ့ markdown file အဲ့တော့ကျွန်တော်တို့ကဒါကိုကူးမယ်ဒါပေမဲ့ဒီလို select လုပ်ပြီးတော့မကူးဘာလို့ဆိုတော့ဒီဟာတွေက format လုပ်ပြီးသားပေါ့နော်အထဲမှာ markdown language နဲ့ရေးထားတဲ့စာတွေရှိတယ်ဒါပေမဲ့ကျွန်တော်တို့ website မှာဒါမျိုးပုံစံတွေ့ရတာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီဟာကိုမကူးဘဲနဲ့ကျွန်တော်တို့ကဒီ GitHub Basic ကိုပဲပြန်တွားမယ်ပေါ့နော်တွားပြီးတော့မှ fork ဆိုတဲ့ဟာကိုနှိပ်လိုက်မယ် fork ဆိုတာဘာလုပ်တာလဲဆိုတော့ copy ဆွဲတာပဲဒီ fork ကိုနှိပ်လိုက်ရင်ဒီအခုကျွန်တော်ရဲ့ဒီမျိုးမင်းထဲက file တွေအကုန်လုံးကကျွန်တော်ထဲကိုရောက်သွားတယ်ပေါ့နော်အခုန directory ထဲမှာ host လုပ်ထားတဲ့ဟာတွေအကုန်လုံးက file ကိုကျွန်တော်က copy ဆွဲလိုက်လို့ပဲ copy paste လုပ်လိုက်လို့ပဲဒါပေမဲ့ तू online ပေါ်မှာပဲလုပ်တဲ့ကြောင့်မို့မြန်တယ်ပေါ့နော်အဲ့ဒါဆိုရင်ဒါကိုယ့်ထဲရောက်လာရင်ဘာလုပ်လို့ရလဲဆိုခုနအတိုင်း2020ပြီးရင်2လပိုင်းတွားမယ်ပြီးရင်ခုန test 2ကိုပြန်တွားမယ်ဒီဘေးနားလေးမှာလीခဲတံလေးတစ်ချောင်းတွေ့လိမ့်မယ်အဲ့ကောင်ကကျွန်တော် edit လုပ်လို့ရတယ်ဆိုရင်အဲ့ edit ကိုတစ်ချက်နှိပ်လိုက်အဲ့ဆိုရင်ကျွန်တော်တို့ဒါကို copy ဆွဲလို့ရတယ်ဒီထဲမှာသူကရိုးရိုး simple text တွေပဲအဲ့တော့ဒီဟာကိုအကုန်လုံး select လုပ်လိုက်ပြီးရင် copy လုပ်ကိုယ့်ဘက် file ထဲကိုတွားပြီးရင်ဒါကို delete လုပ်လိုက်ပေါ့နော်ပြီးရင်ဒါကို paste လုပ်အဲ့ဒါပြီးတော့ရင်ဒါကို save လုပ်လိုက်ရင်ရပြီနော် save ပြီးရင်ဖွင့်ထားတဲ့ဟာကိုပိတ်လိုက်လို့ရပြီပေါ့နော်ခုန GitHub link ကိုဖွင့်လိုက်ပြီးရင် fork လုပ်မယ်ပေါ့နော် fork လုပ်တယ်ဆိုတာ copy ဆွဲလိုက်တယ် fork ဆိုတာကျတော့ခရင်းပေါ့နော်ဒါပေမဲ့ခရင်းဆိုတာသူကလက်ကင် main handle ကနေပြီးတော့မှ3ချောင်းဒါမှမဟုတ်4ချောင်းထွက်လာတယ်ပေါ့နော်ဒါမှမဟုတ်2ချောင်းထွက်လာတယ်အဲ့ဒါ fork ပေါ့နော် branch လေးတွေထွက်လာတယ်ပေါ့အဲ့တဘောပဲအခုနကျွန်တော်တို့ပြောတဲ့ branch တဘောပဲဒါပေမဲ့ branch မဟုတ်ဘူးcopy paste လုပ်လိုက်တာပဲဒီများစီကနေကိုယ့်စီကို copy paste လုပ်လိုက်တာပဲကိုဘာပဲလုပ်သူတို့စီမှာတွားမပြောင်းဘူးပေါ့နော်အဲ့ဒါကို fork လုပ်တယ်လို့ခေါ်ဆိုကျွန်တော်ဒီမှာကြည့်လို့ရလဲဆိုရင်ဘယ်နှယောက် fork လုပ်သွားလဲဆိုတာကိုကြည့်လို့ရတယ်ပေါ့နော်အဲ့ဆိုကျွန်တော်တို့ခုနကတော့ကျွန်တော် create လုပ်ထားတဲ့ဟာပေါ့ my first GitHub ဆိုတာအဲ့ကိုကြည့်လိုက်ရင်ဘာမှမပြဘူးဘာလို့လဲဆိုတော့ကျွန်တော်တို့လုပ်ခဲ့ရတဲ့အကုန်လုံးကကျွန်တော်တို့ computer ထဲမှာပဲရှိသေးတယ်အဲ့အတွက်ကြောင့်မို့ကျွန်တော်တို့ GitHub desktop ကိုပြန်တွားရမယ်ပေါ့နော် GitHub desktop ကိုပြန်တွားရင်ဆရာမတို့ဖွင့်လိုက်တာနဲ့ပြန်ပြောင်းလိုက်တာနဲ့ဒီတိုင်းတွေ့လိမ့်မယ် readme မှာအဲ့လိုအနီနဲ့အစိမ်းနဲ့အပြာကြီးဖြစ်လာလိမ့်မယ်နော်အနီဆိုတာကျတော့ငကို overversion ပေါ့နော်အစိမ်းဆိုတာအခုအတစ်ပြောင်းထားတဲ့ changes ပေါ့အကယ်၍ဒီဟာကိုမပြောင်းချင်ဘူးဆိုရင်ဒီမပြောင်းချင်တဲ့နေရာမှာ right click ထောက်ပြီး discard changes လုပ်လိုက်အောင်ဆိုရင်ဒါကမပြောင်းဘူးပေါ့နော်ဒါကိုဘာလို့ခေါ်လဲဆိုတော့ staging area ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ review လုပ်ပြီးတော့ဟုတ်ပြီဒါအဆင်ပြေတယ်ကြိုက်တယ်ဆိုရင်ကျွန်တော်တို့က confirm လုပ်မယ်ပေါ့နော်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ဒီမှာ commit လုပ်တယ်ပေါ့ဒီဘက်ဘေးနားလေးမှာရှိတယ် commit to main ဆိုတာရှိတယ် commit လုပ်ရင် commit လုပ်တဲ့ title ပေါ့နော်ဘာ changes လုပ်လိုက်တယ်ဆိုတာကိုအတူလေး short description လေးရေးခိုင်းတာရှိတယ်အဲ့တော့ကျွန်တော်တို့ကပြောမယ်ပေါ့နော်ဒါ edit လုပ်လိုက်ပါတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ရဲ့ readme file ကိုအဲ့တော့ဗာနဲ့ပတ်သက်ပြီးတော့လဲဆို test နဲ့ပတ်သက်ပြီးတော့ commit ဆိုတဲ့ button ကိုနှိပ်မယ်သူကဘာပေါ်လာလဲဆို no local changes ကျွန်တော်တို့ computer မှာ changes မရှိတော့ဘူးဒါပေမဲ့ဘာပြောင်းသွားလဲဆိုဒီ push to origin မှာများလေးနဲ့အပေါ်များလေးထူထားတယ်တစ်လို့ရေးထားတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ commit လုပ်လိုက်တယ်ဒါ staging area အဲ့ကနေတန်းပြီးတော့ push လုပ်လိုက်ရင် local repository ရော main project ရောအတူတူပဲဒီ case မှာအဲ့တော့အဲ့နှစ်ခုစလုံးပြောင်းလဲတော့မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ push လုပ်လိုက်မယ်အဲ့တော့ဒီဟာကိုနှိပ်လဲရတယ်ဒါကိုနှိပ်လဲရတယ် shortcut တုံးလဲရတယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ဒါကိုနှိပ်လိုက်မယ်အဲ့ဆိုရင် pushing ဆိုပြီးဖြစ်တယ် pushing to origin ကျွန်တော် create လုပ်ထားတဲ့ဟာ
my first GitHub အဲ့ဒါကို refresh လုပ်လိုက်ရင် changes လုပ်ထားတဲ့ဟာတွေပြန်ပေါ်လာပဲပေါ့နော်ကျွန်တော် template လိုမျိုးပေးထားတာဒါအခုနာမည်ပြန်ပြောင်းလိုက်မယ်ခုန finder ကိုပြန်သွားမယ်ပေါ့နော်ဒီဒါကိုပြန်ဖွင့်မယ်ပေါ့နော်ဒါဖွင့်လိုက်ဆိုရင်ကျွန်တော်ဒီမှာအဲ့လိုလေးပြန်လိုက်မယ် save လုပ်မယ် control s ပြန်ပိတ်လိုက်မယ် GitHub desktop မှာခုနပြောလို့ပဲဟုတ်ပြီဒါ old changes new changes ကပါလဲဆိုအဲ့ဒါကိုကျွန်တော်နာမည်နဲ့ပြောင်းလိုက်တယ် commit ကိုပါပြန်ရေးမလဲဆိုရင်ကျွန်တော်ပါလုပ်လိုက်တယ်ပေါ့နော် change my name commit လုပ်မယ်ပြီးရင် push origin ဒါ origin ဆိုတာကျွန်တော်တို့ရဲ့ server မှာရှိတဲ့ဟာကိုလမ်းပြီးတော့ပို့ပေးလိုက်တယ်ဒီ changes တွေရှိပါတယ်ဆိုပြီးတော့အဲ့မှာကျွန်တော် refresh လုပ်လိုက်ရင်ဒီမှာကျွန်တော်နာမည်ဖြစ်သွားပြီပေါ့နော်ကျွန်တော် changes လုပ်လိုက်တယ်